မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆွဲတက်ပါ DPP ရုံးမြင့်တန်းချရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးတော့မှာပါပြည်ဦးလေမျိုးကနေရန်ကုန်ကိုသွားမဲ့ဝေးပြေးရင်လိုင်းတွေရဲ့ကာလမတ်တွေဟာအခုလ12ရက်နေ့အထိအယောင်ပြင်းနေပြီလို့ဝေးပြေးရင်လိုင်းတွေစီကနေသိရပါဗျ။ပြည်ဦးလေငါးနေရန်ကုန်ကိုသွားမဲ့ဝေးပြေးရင်လိုင်းတွေလည်းကတချို့ဟာလက်မှတ်အယောင်ပြင်းနေပြီဖြစ်တယ်လို့တချို့ရင်လိုင်းတွေဟာလည်းလက်မှတ်ကုန်နေပြီလို့ဆိုပါရယ်။အခုလ12ရက်နေ့နောက်ပိုင်းကစပြီးဘယ်နေ့မှရင်လိုင်းပြေးဆွဲနိုင်မယ်ဆိုတာကိုမသိရသေးဘူးလို့ဝေးပြေးရင်လိုင်းတွေရဲ့လက်မှတ်ရောင်းဝယ်နေတဲ့စီကသိရပါဗျ။စနေနေ့ညနေပိုင်းကားဆိုရင်တော့ရိုးရိုးပဲရတော့မှာလို့ Elite ရင်လိုင်းကလက်မှတ်ရောင်းဝယ်နေသူကပြောပါဗျ။ပြည်ဦးနဲ့ရန်ကုန်ကားလက်မှတ်ဟာရိုးရိုးကားဆိုရင်တစ်ခုကို7,900အထူးကားဆိုရင်7,900ဈေးနှုန်းတက်မှတ်ထားပြီးပုံမှန်နှုန်းထားအတိုင်းသာရောင်းချပေးနေတယ်လို့အဲ့ဒီရင်လိုင်းတွေစီကနေသိရပါဗျ။73ရက်နေ့အတွက်လောလောဆယ်တော့မနက်ကားညနေကလက်မှတ်ရပြီမဲ့အဲ့ဒီနောက်ပိုင်းရမရဆိုတာကိုတော့တိကျမပြောနိုင်ဘူးလို့DJ Express ကလက်မှတ်ရောင်းဝယ်နေသူကပြောပါဗျ။ပြောင်းလဲမှာတိုက်ပွဲတွေဖြစ်ပွားတော့မယ်ဆိုတဲ့သတင်းကြောင့်အဲ့ဒီနေရာကပြည်သူတွေဟာမန္တလေးရန်ကုန်အစရှိတဲ့မြို့တွေကိုစစ်ဆောင်လာတဲ့အတွက်ဖြီးသွားရသည်မဟုတ်ပေမဲ့ကားလက်မှတ်တွေဟာအရင်ကထက်နှစ်ဆလောက်ရောင်းချနေရတယ်လို့သိရပါဗျ။ဒါအပြင်ပြည်ဦးလဲမြို့ကနေမန္တလေးကိုသွားတဲ့အဝေးပြေးရင်လိုင်းတွေဟာမန္တလေးအဝင်16မိုင်ခန့်မှာပိတ်မိနေတဲ့အခြေအနေတွေကြောင့်ရင်လိုင်းမထွက်နိုင်တဲ့အခြေအနေတွေဖြစ်နေပြီးကားလက်မှတ်ဈေးနှုန်းတွေလည်းနှစ်ဆလောက်မြင့်တက်နေတယ်လို့စစ်ဆောင်ပြည်သူတွေစီကနေသိရပါဗျခင်ဗျာ။မွန်ပြည်နယ်ကြိုက်ထုံမြို့နယ်အတွင်းစစ်မှုထမ်းနမဲ့စင်းပါတဲ့သူတွေကိုစစ်ကောင်စီတပ်နဲ့ရဲကလိုက်လံရှာဖွေဖမ်းဆီးနေလို့လူငယ်တွေထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါရယ်။အောက်ဂလ9ရက်နေ့ကစပြီးကြိုက်ထုံမြို့ပေါ်6ရွက်နဲ့ကျေးရွာတချို့မှာစစ်ကောင်စီတပ်သားတွေကကားနှစ်စီးနဲ့စစ်မှုထမ်းနမဲ့စင်းပါတဲ့စာရွက်တွေကင်ဆောင်ပြီးရှာဖွေဖမ်းဆီးမှုတွေလုပ်ဆောင်တယ်လို့ဆိုပါရယ်။စစ်ကားနှစ်စီးနဲ့စစ်သားတွေရဲတွေကပဲလိုက်ရှာတာဖြစ်ပြီးသူတို့နဲ့လိုက်မဲ့အုပ်ချုပ်မှုတွေမရှိတော့ကြောင်းရဲတွေကအသည့်ဖြစ်ပြီးလိုက်မင်းနေလို့သတင်းပြန့်ပြီးလူငယ်တော်တော်များများလွတ်မြောက်သွားတယ်လို့မြို့ကန်တယောက်ကပြောပါရယ်စစ်ကောင်စီတပ်သားတွေကကြိုက်ထုံမြို့နယ်တွင်ကစစ်မှုထမ်းစီးရင်ပါတဲ့အမျိုးသားနှစ်ယောက်ကိုဖမ်းဆီးခဲ့ရာတယောက်ကမိရထားဝန်ထမ်းဖြစ်ပြီးတယောက်ကတော့တက္ကသိုလ်ကျောင်းသားဖြစ်တာကြောင့်ပြန်လွတ်ပေးခဲ့တယ်လို့ရဲစခန်းနဲ့နှိဆက်သူတယောက်ကပြောပါရယ်စစ်ကောင်စီကစစ်မှုထမ်းဖို့လိုက်ခေါ်နေလို့မြို့ပေါ်ရက်ွက်တွေဖြစ်တဲ့တောင်ပိုင်းမြောက်ပိုင်းကော့စ်နိုင်တောင်သူစုကန်းကော်ရက်ွက်နဲ့ဇီယာမုံကလူငယ်များပြားဟာဖက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါရယ်ခင်ဗျာမူဆယ်ကနေတရုတ်ဘက်ကိုကူးဖို့မြန်မာတရုတ်နယ်ဆက်သွာလာခွင့်လက်မှတ်တစ်ခါသုံးဖြတ်ကျော်ခွင့်ကနေစာအုပ်တွေထုတ်ပေးတာယာယီရနာဖို့သတင်းတွေထွက်ပေါ်နေပြီးမူဆယ်မြို့ရင်းမှာကုန်စည်စီးဆင်းမှုတွေရပ်တန့်နေတဲ့အတွက်ကုန်စည်နှုန်းတွေမြင့်တက်နေတယ်လို့သိရပါဗျ။ဝေဝေသတင်းပေးပို့ထားပါတယ်ခင်ဗျာ။ချင်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာမြန်မာတရုတ်နယ်ဆက်ဖြတ်ကျော်ခွင့်စာအုပ်အနီးPP နဲ့ယာယီနေဆက်ဖြတ်ကျော်ခွင့်ကတ်ထုတ်ပေးမှုရပ်ဆိုင်းသွားဖို့ရှိကြောင်းသတင်းတွေထွက်ပေါ်နေပါတယ်။ဌာနဆိုင်ရာကိုတည်ပြုဖို့ကြိုးစားရမှာတော့တရားဝင်ဖြေကြားဖို့အဆင်မပြေတဲ့အတွက်သတင်းတွေထွက်ပေါ်နေရမှန်ကန်ကြောင်းလူမှုကြည့်ကြရေးဦးစီးဌာနနဲ့နေဆက်သူတယောက်ကတည်ပြုပေးပါတယ်။ဌာနဆိုင်ရာနဲ့နေဆက်သူကိုစား DPP သတင်းတော့ကပြောပြပေးမှာပါ။စာအုပ်အနေနဲ့တစ်ခါသုံးကတ်တွေထုတ်ပေးတာ3လလောက်ပိတ်မယ်လို့တော့ကြားတယ်။အတိအကျတော့မသိရသေးပါဘူး။လာရှုမှာစစ်ဖြစ်သွားတော့စာအုပ်တွေတည်ယူရတာအဆင်မပြေတော့ဘူးလေ။စာအုပ်ရည်အတွက်နဲသွားလို့ပါစိုးရင်စရာဖြစ်တာပေါ့ရဟတ်ရင်မလာတော့စာအုပ်တရားခတ်တယ်လေစစ်ကောင်စီနဲ့လောက်ခံဌာနဆိုင်ရာဖွဲ့တွေရဲ့ပစ္စည်းတွေကိုကားနဲ့တည်ယူလာတဲ့အခါမြောက်ပိုင်းမဟာမိတ်ဖွဲ့တွေကဖမ်းဆီးဖျက်ဆီးရတွေရှိရလို့လည်းပြောပါတယ်စစ်တပ်ပိုင်းရဟတ်ရင်ကမူဆယ်မြို့ကိုလာရောက်မှသာနေဆက်ဖြတ်ကျော်ခွင့်စာအုပ်နဲ့ယာယီနေဆက်ဖြတ်ကျော်ခွင့်ကတ်တွေကိုတည်ယူလာတာဖြစ်တဲ့အတွက်လက်ကျန်စာအုပ်နဲ့ကတ်တွေကုန်သွားတဲ့အခါမှာယာယီရဆိုင်သွားမှလည်းဖြစ်ပါတယ်မူဆယ်ဒေသခံတွေအနေနဲ့ကတော့နေဆက်ဖြတ်ကျော်ခွင့်ကတ်နဲ့ပတ်သက်လို့သတင်းတိကျမသိရှိရသေးဘူးလို့လည်းပြောပါရယ်။တစ်ဖက်မှာလည်းပြည်မဘက်နဲ့ဆက်သွယ်မှုကလုံးဝရပ်ဆိုင်းသွားပြီးကျုံနိုင်ငံဘက်ကသာဝယ်ယူစားတောက်နေရတဲ့အတွက်ဈေးနှုန်းတွေကလည်းအဆမတန်မြင့်တက်နေတယ်လို့မူဆယ်ဒေသခံတယောက်ကပြောပါရယ်။ဒီနည်းနဲ့လုံးဝတင်းအောင်ရည်ရတာမှာကျွန်တော်စမတ်ကတ်တွေလုပ်ပေးလိုက်တယ်။အော်စမတ်ကတ်လို့တုံ့ပြန်နေပြီလေကေပေါ့နော်။အမှတ်ဒီနည်းလုပ်ပေးလားမလုပ်ပေးလားကျွန်တော်မသိသေးတာလား။ကုန်တယ်ရှိရတော့တော်တော်လေးတော်တော်ကြီးကိုဟာကြဆိုင်သွားတဲ့နေသားရှိတယ်ဒီမူဆယ်ကုန်ရောက်ဒီဆယ်နဲ့နှက်ကန်းအင်းမာမြို့မှာရှိတဲ့ဒီသတော်ကြီးရဲ့တော့ဟိုဟာလိုဒီဆယ်သားရဲ့ဆိုဒီအသားငါရောဒီဟာရောကုန်သေးတွေရောအာခွင့်ပြုရောမှာအဲ့လိုစားနေရရှိတယ်တော့ဟိုပြောရရင်တော့ဒီမြို့မှာသုံးမှုတာပဲအလောက်လောက်ပဲရှိတယ်ပေါ့ဆန်ငါလည်းဒီပြတ်သွားတာလေဆန်ကလည်းဒီပြတ်တယ်အာစီရတော့အကုန်လုံးဖြစ်တဲ့မာဆန်ရတော့ဒီပြပြီးတော့ပြည်သားပေါ်လို့တော့တစ်ခါတည်းကအရင်က2000ကအခုက6000ပြသွားတယ်
Lashima, Musa de Yoneza gave out a pite, Nano Gagani, Lutanize our quimpusi de Uquimputabi, Simpu gave out Ganero, Lu, Sange, Living Gane, quimpusi rego, a winter quimputare look the abare. Tomorrow we are. မန္တလေးတိုင်းမန္တလေးမြို့မှာရှိတဲ့ရုံးဌာနအားလုံးကိုတက်ဆိုင်ရာဌာနပိုင်ဆိုင်ရဆိုင်နဲ့ရုံးလုပ်ငန်းတုံးပစ္စည်းတွေနဲ့ဝန်ထမ်းတွေကိုအရေးပေါ်အမြန်ရွှေ့ပြောင်းကြဖို့ဩဂုတ်လ10ရက်နေ့ကညွန်ကြားစာတွေလိုအပ်ပို့ဆောင်နေရလို့အထွေထွေအုပ်ချုပ်ဝန်ထမ်းတွေစီကနေသိရပါဗျ။အရေးပေါ်အမြန်ပြောင်းရွှေ့ရမှာဘယ်နေရာကိုပြောင်းရွှေ့ရမယ်ဆိုတာကိုညွန်ကြားထားတာမှရှိပဲ တက်ဆိုင်ရာဌာနဦးစီးမှုတွေကပဲဌာနအလိုက်ကိုယ့်အစီအစဉ်နဲ့ပြောင်းရွှေ့ရမယ်သဘောဖြစ်နေရလို့အမိမဖော်လို့တဲ့နန်းစီလီယံဝန်ထမ်းတယောက်ကဒီပီပီကိုပြောပါတယ်။ဩဂုတ်လ10ရက်နေ့ကပြည်ဦးလွင်နဲ့မန္တလေးမြို့မှာစီးရေးပြင်ဆင်နေတဲ့သတင်းတွေထွက်ပေါ်လာတာကြောင့်ပြည်ဦးလွင်မြို့ကတက်ထိပ်ပိုင်းနဲ့ဝန်ထမ်းထိပ်ပိုင်းမိသားစုဝင်အများပြားပြည်ဦးလွင်မြို့ကနေထွက်ပြေးတင်းရှောင်လာ
အရှိမအတိုင်းစစ်ဌာနချုပ်ရမခကြဆုံးသွားတဲ့အတွက်ဟာတာပညာရှင်အစည်းအရုံးဥက္ကဋ္ဌဒိန်းတောင်နယ်အဖွဲ့ကကိုကန့်အမ်ဒီအေနဲ့ပူးပေါင်းတက်တွေကိုအဂုလာကူရနေမနက်ကနေပြည်တော်မြို့တော်ခမ်းမရှိမှာဆန္ဒပြခဲ့ကြပါတယ်။ဒိန်းတောင်လူရှင်တော်အချို့နဲ့အမျိုးသားရေးသမားတွေကနေပြည်တော်မြို့တော်ခမ်းမရှိကိုကားရီနယ်လာကအသက်ဆုံးသွားတဲ့တပ်မတော်သားတွေကိုခုံယူကြောင်းနဲ့ဒီပအောစာခန့်အမ်ဒီ
ြာြစ်ပီးဘသူလုံးလုံးလက်ခံလို့မရပဲအပြစ်မဲ့ပြည်သူတွေကိုတတ်နေုံနဲ့ဘာမှဖြစ်လာမှာမဟုတ်ဘူးလို့ဆန္ဒပြသူတွေကလူရှင်တော်တော်ကကြွေးကြော်ဆန္ဒပြတာကိုတွေ့ရပါတယ်။ဒိန်းတောင်ဟာပြီးခဲ့တဲ့ဇွန်လ14ရက်နေ့ကနေပြည်တော်မြန်မာပြည်ပဆိုင်ရာကွန်ဗင်းရှင်းဘိုဌာနနှစ်မှာစစ်ကောင်စီဝင်ကြီးဦးမမအောင်ဗိုလ်ချုပ်ဇော်မင်းထွန်းလုံးနဲ့ပူးပေါင်းကတက်ကြီးပညာရှင်ကရော့ပွဲနဲ့ဟာတာပညာရှင်စုပေးပွဲပြုလုပ်ခဲ့ပါတယ်။ရန်ကုန်နဲ့နေပြည်တော်မှာအောက်ကလာချာနေ့ကလည်းတိုင်းစစ်ဌာနချုပ်နဲ့တိုင်းဒေသကြီးအစိုးရဖွဲ့တွေဦးဆောင်က MNDA စန့်ကျင်ဆန္ဒပြပွဲတွေပြုလုပ်ခဲ့ပါသေးတယ်။တိုင်းသားလက်နက်ကိုင်တွေကိုစစ်တပ်အလို့ကျစန့်ကျင်ကန့်ကွက်ကြောင်းစာထုတ်ပြန်တဲ့အဖွဲ့အစည်းဆယ်ဖွဲ့ထက်မနည်းရှိရာစာထုတ်ပြန်တဲ့အထက်မှာလူရှင်တော်ဒိန်းတာဦးဆောင်နဲ့ဟာတာပညာရှင်အစည်းအုံးဖို့လည်းပါဝင်ပါတယ်စစ်တပ်အာဏာသိမ်းပြီးချိန်ကစပြီးခြေတန်းစစ်တီတွေကိုဖျော့ပြေးနဲ့ဂျမုံငွေကပွဲတွေမှာပါဝင်ခဲ့တဲ့ဒိန်းတာကိုစစ်ကောင်းဆောင်က2022ခုနှစ်လူမှုထုတ်ကြွဆိုဒုတိယအဆင့်ကိုပေးရခဲ့ပါတယ်ခင်ဗျာ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ